တွက်တော်လည်းပြည်ပြည်သားသားလုပ်ပါနော်တိတ်ပြီးတော့ပွဲလန်းသဘင်နေနဲ့နော်ဟိတ်ကြီးဟန်ကြီးနေနဲ့နော်မလုပ်ကြစမ်းပါနဲ့ဗျာမာလာကဘကူယုမကိုရှင်းခဲ့တာတဲ့ခူစရာနေရာမရှိတော့ဟုတ်တယ်တက်တော့တက်ပင်နေရာကို့အတွက်ကိုအကာအကွယ်အဲ့တော့တကယ်ကိုမြေပြင်မှာရှိတဲ့အရင်ချင်းရှိတဲ့မျိုးဆက်သက်ခေါင်းဆောင်တွေကိုနိုင်ငံတော်အဆင့်ဝန်ကြီးအဆင့်ပေးရမယ်နော်ခုနကဘူနဂါတို့နော်ဘူသက်ကြီးတို့ဘူဆောင်ကားတို့ဘူရေးဘလူးတို့နော်ဘူဒါဘောတို့ဘူအေဆေးဝါတို့နားကြတော့ဘယ်လိုလဲအဲအခုနကဘူဇီယာလွင်တို့အဲဒါမျိုးတွေလာပါအေးဘူဒါဘောဘူဒါဘောဘူဒါဘောကြောင့်လဲကျွန်တော်တချို့ပြောတယ်ကျွန်တော်အခုပဲသတိရလို့3နှစ်နီးပါးရှိပြီเนาะအခုဆိုရင် August August တကယ်တော့ဗျာပကပဆိုပြီးတော့အဲ့လိုတည်တံ့ပြန်ပြီးတော့လေလက်ကြိုက်တို့အဖွဲ့စည်းပုံစံမျိုးမလုပ်သင့်ဘူးကျွန်တော်ကကျွန်တော်အဲ့လိုပဲမြင်တယ်ငကိုရှိရအဖွဲ့တွေကိုတေးချာတက်ပေးရမှာလေเนาะစနေတကြလုပ်ပေးရမှာတကယ်လို့ပကပလုပ်တယ်ဆိုလို့ရှိရင်လည်းကိုယ့်ဘက်ကိုဝရေတော့ဂိုင်ပြီးတော့ကာကွယ်ရေးပဲမလားตัวไต่ดาหมုတ်เลยเนาะสรเอาแล้วตะชู่ปากกะบะนี่สรนกุชื่อได้หาดิโซซานำแมเปียงพั่วไล่ตาเลยเนาะครับชื่อนำเมียนี่มาชื่อเลยสมมุติชื่อฉะบ่ล่ะครับอธุคอมมานโดนี่ฉะบ่ล่ะครับเจอเราเลยเมียนจินดาบ่ครับเนาะเอ้อคุณน่ะก็เมียเพียงก็ LPDF ติบ่ครับเนาะเจอตะดิ้นสกาไปจินดาก็ UGD ย่อไปครับเนาะNG ဆိုရအောင်ဆက်သွားပါတို့တို့မှာပတ်စံရှိတယ်เนาะအဲ့တော့ကျွန်တော်ရှိရနေလာတောင်းကျွန်တော်မှာပတ်စံမရှိဘူးเนาะအဲ့တော့ကျွန်တော်လည်းမပေးနိုင်မပေးနိုင်တော့ကျွန်တော်အားနာတယ်အဲ့တော့ဒီနေရာကနေကျွန်တော်တခါတည်းပြောရတယ်ကျွန်တော်ပတ်စံကလေအဲ့ဒီအစိုးရရှိမှတောင်းပါမရဘူးလားကျွန်တော်လာပြောကျွန်တော်ဆက်သွယ်ပြီးပြန်မေးကြည့်ပေးမယ်เนาะကျွန်တော်ကတော့လွတ်လို့ရတယ်အဲ့တော့ဒီကုန်းချုပ်အနေနဲ့ကျွန်တော်ပြောချင်တာက၃နှစ်ပြည့်တော့မယ်အခုအောင်ပွဲတွေကလည်းမြေပြင်ကပြည်သူတွေလက်တွေ့လုပ်လို့ရနေတာအဲ့တော့ NGO အစိုးရအနေနဲ့မြေပြင်မှာအခုစကိုင်းလိုဟာမျိုးမကွေးလိုဟာမျိုးတွေမှာစစ်ကြောင်းထုတ်လို့ပြည်သူတွေပြေးနေရဆိုတော့တရေတွေထပ်ပြီးတော့မတက်လာသင့်တော့ဘူးနံပါတ်၁ဒါတွေကိုလုံနိုင်စွမ်းရှိရမယ်ကျွန်တော်လည်းပြောခဲ့တာအချင်းချင်းရှင်းပြီမလုံနိုင်သေးဘူးအဲ့တော့ထပ်ပြောတယ်အဲ့တော့ခင်ဗျားတို့လူလဲပါမူပြောင်းပါနိုင်ငံတကာခင်ဗျားတို့အရေးချင်းရှိလို့ရှင်ပေါအောင်ဖောက်ပြမဖောက်နိုင်သေးဘူး policy လည်းပြပြသားသားမရှိသေးဘူးကျွန်တော်ဒီလိုပဲမြင်တယ်နော်အဲ့ဒါကအဓိကပဲအဲ့တော့ကျွန်တော်ပြည်သူတွေနောက်တစ်ခါကျတော့ရန်ကုန်နော်ဟိုကောင် search brand ပြောသလိုမျိုးရန်ကုန်မလုပ်ရင်ပြီးရောဆိုတဲ့အာမျိုးမဖြစ်အောင်ပြည်သူတွေခင်ဗျားတို့အပြစ်ဝါပြက်တွေမလုပ်ကြပါနဲ့နော်နေ့စဉ်အညာမှာပြည်သူတွေအသက်တွေပေးနေရတယ်နော်ကျဲလက်တော်ရတွေမှာနေ့စဉ်အသက်ပေးပြီးတော့တိုက်ပွဲဝင်နေ PDF တွေ LDF တွေခင်ဗျားတို့ရန်ကုန်သားတွေအများကြီးပဲအဲ့လူတစုကရေပေါ်စီနဲ့လုတ်ပြတဲ့ဟာတွေကချင်းမြပြီးသူတွေကိုဥမာတကယ်တက်ပွဲဝင်နေတဲ့သူတွေအတွက်ကိုစိတ်အနှောက်အယှက်ဖြစ်စေတယ်အဲ့တော့ကိုယ့်ကြောင့်တော့စိတ်အနှောက်အယှက်မဖြစ်စေနဲ့ရန်သူကိုဘလို့ထုံးနဲ့မလဲရန်ကုန်သားတွေမန္တလေးသားတွေနေပြည်တော်သားတွေပါဝင်ကြပါနော်နော်လုတ်ပါနော်ပါဝင်ပါအေဘကပါခင်ဗျာတက်တော်တွေတော့မရောက်နေတော့မိသွေးဖုတ်တာတွေတက်ခုတ်တာတွေမလုံနေတော့နော်အလောင်းတော်ကက်တပဒီသဆိုတော့ပူတော်မလုံတဲ့တဲ့ဒီသနော်နော်မလုံကြပါနဲ့အဲ့ဒါတော့ကျွန်တော်ပြောပြရသေးပါကြောက်လဲဆိုခင်ဗျာတက်တော်မရှိလို့ရှိရင်ကိုယ့်ချေကုတ်စကန်ပဲလုံလို့ရမလဲဗျာနော်အဲ့ဒါတော့နော်အဲ့ဒါတော့ဟုတ်တယ်နောက်တစ်ခုက energy ဆိုရဗျာအခုလောစပတ်စံနေနော်ရတယ်စေးစရာနဲ့နော်ခုနကငတ်ကင်လို့ဟာမျိုးကဘလူးဖြစ်သွားတယ်မမဘလူးဖြစ်သွားဒါပြောဗျာနော်နောက်တစ်ခုကခင်ဗျာခြေပေါ်တဲ့လူစက်နေနော်เชมบอรอลดิกุมลุงเปียๆบาลุบมาเลยหลุมยาลุชิครับสกามยาเลยครับแท่ไปละบูนกาโอซวยาได้แท่ไปละมองซองกาโอซวยาได้แท่ไปละบูตัจจิโอซวยาได้แท่ไปละเนาะโกเซียลวินโอ้ษาซวยาได้แท่ไปละครับดีโลหลุเลยครับดาวดีมองนี่เนี่ยฉะมาลิฉะมาลิครับ
ထိုင်ပြီးစဉ်းစားနေလို့မရဘူးဗျ။ဥမာဇာလန်စကီလုံနေတယ်လုံနေမှာပေါ့လူငယ်ဗျ။အဘကမှာလူတိုင်းမဟုတ်ပေမဲ့စားပါးတွေပါတယ်ဟုတ်တယ်။နော်အဲ့ဒီလူတိုင်းတော့မဟုတ်ဘူးတချို့ကောင်းနေကျွန်တော်တို့ကြားတယ်။တော်တဲ့လူတွေရှိတယ်။တော်တဲ့လူဆက်ထားဗျ။ကျွန်တော်ပြောချင်တာရှင်းရှင်းလေးပဲ။ကျွန်တော်ဘကဘာရယ်လို့မဟုတ်ဘူး။အဲ့ဘကဘာဖွက်ထားပြီဆိုလို့ရှိရင်လက်နဲ့တိုက်ထားပြီလေ။ပြီးသူသာအဓိကပြီးသူသာမိဘပြီးသူသာသခင်ကွနလိုဟာမျိုးတွေကာကွယ်နိုင်ရမယ်လीချနိုင်ရမယ်လीစီးလုံးညီညွတ်မှုကိုလုပ်နိုင်ရမယ်လीနော်ကွနကငါနေကိုမလာနဲ့ဆိုတဲ့ဟာမျိုးတွေခင်ဗျလူဘာဝရတဲ့စကားကြီးမပြောနဲ့လीကဲခင်ဗျတို့နေမဟုတ်ဘူးဗျအဲ့ဒါဗမာနေပကပနေမဟုတ်အဲ့ဒါဗမာနေအဲ့ရှင်းတယ်နော်ဟုတ်ပြီဗျအဲ့တော့ကျွန်တော်တို့ပြည်သူတွေအားလုံးပါဝင်လို့ရတဲ့နေရာကပါပေးပါနော်ကျွန်တော်တို့ပြည်သူမှာပြည်သူပဲရှိတယ်နိုင်ငံတကာရှိရအကူအညီရအောင်လဲအစိုးရအရေးချင်းရှိရင်ရအောင်လို့ဖြစ်အောင်လို့ပြည်သူတွေကလည်းပူပန်းပါဝင်ပါရန်ကုန်မန္တလေးနေပြီးတော့ခင်ဗျားတို့ဒီတိုင်းပြည်သူတွေသွေးအိတ်လို့မရဘူးခင်ဗျားတို့ရှာမိခဲ့တဲ့သူရန်သူကိုရတဲ့နည်းနဲ့နှွာနိုင်ဖို့လိုတယ်နော်မြို့ပြပျောက် जा မစ်ရှင်လေးဒီတက်ပို့ပြီးဖော်နိုင်ဖို့လိုတယ်မြို့ပြနဲ့ဂျေးလန်းနဲ့ပေါင်းဆက်နိုင်ဖို့လိုတယ်နော်အေးစေနဲ့ဥတော်စေမှာမိုးရသည်မှာပေါ်လာတဲ့ဖပြုတ်တယ်လို့ဟိုလူကပြန်ပေါ်လာလိုက်ဒီပွဲဟွာဒီပွဲတက်ဖို့ဟိုလူပေါ်လာလိုက်ဒီလူပေါ်လာလိုက်နဲ့ခင်ဗျရှက်တဲ့လဲသေးကြဟောလိဝုဒ်ကမင်းသမီးเนาะသူ့နိုင်ငံအတွက်ကိုဝင်ပြီးတော့အသက်ပေးပြီးတော့တိုက်သွားတယ်ရှက်တဲ့လဲသေးကြတူတူလဝဲကျော်မောင်အသက်ပေးသွားတယ်ရှက်တဲ့လဲသေးလိုက်เนาะဟိုမှာကဘာအဆင့် heavyweight champion လဝဲကျော်မောင်ကြီးတတ်တက်ကြိုင်ပြီးတော့ပြန်ဝင်တိုက်တယ်ပြီးဖို့အဲ့တော့ကျွန်တော်ပြည်သူတွေအားလုံးကိုလုံနေတဲ့နေရာကိုလုပ်ပါရန်သူကိုသွေးစွန့်ခွင့်မပေးနဲ့เนาะလူမျိုးရေးပြည်တယ်နေဆက်ပေးပါရန်သူကိုသွေးစွန့်ခွင့်မပေးနဲ့ကိုဘကဒီဘက်မှာကျွန်တော်တို့เนาะဒီຫນွေဥပံမှာယင်းဒီမြုံနယ်မှာဒီမှာကျွန်တော်တို့ဒီဘက်ကထောက်ပို့ကိုကျွန်တော်တို့ရဲ့ PDF တွေ LDF တွေယူကြည့်လို့လုပ်ပေးပါเนาะအစိုးရကိုထောက်ပြပါပြောစရာရှိတာပြောပါဒီအောင်ပွဲကိုကျွန်တော်တို့ရဖို့လိုတယ်ရဖို့လိုတယ်ဆိုတော့အခုလောလောဆယ်ပကပအတိုင်းရန်ထွက်နေပြီပကပရီဖောင်းလုပ်ပါပကပကိုင်တိုင်းလူတွေရီဖောင်းလုပ်ပါအစိုးရအပြောင်းလဲလုပ်ပါလူပြောင်းမှာမူပြောင်းမှာเนาะကျွန်တော်တို့ကဒီပွဲကဒီဟာကိုကျွန်တော်တို့ကလုံးဝလုံးဝကိုနည်းနည်းလေးမှအပေါင်းခံလို့မရဘူးအရင်တော့ဘုံမုတ်ချအောင်နေတယ်ဟုတ်ပြီမြန်မြန်အဆုံးသက်ပြီးတော့အောင်ဖို့လို့အတွက်လုပ်ပါမယ်စကိုင်းတိုင်းကအခုဒလန်ရှင်းခွင့်မပေးဘူးလို့ကြားတယ်ဘာဖြစ်လို့လဲဗျအေးဘာကဘာတဲ့ကျွန်တော်အဲ့ဘူဂျာဆိုတဲ့ကိစ္စရယ်ဗျခင်ဗျားတို့အဲ့ဒါကြီးအဲ့ဒါခေါင်းဆောင်ကနေစပြီးတော့ခင်ဗျားတို့ပြင်ရမှာတလားခေါင်းဆောင်ကနေစပြီးတော့လေငယ်ဂျွန်ကောင်းကဲသူချင်းမလို့ရယ်ဟုတ်လားခေါင်းဆောင်ကစပြီးတော့ခင်ဗျားအေးပေါ့အေးပြခင်ဗျားအဲ့လိုမျိုးပုံစံမျိုးလုပ်ပြနေတော့ခင်ကောင်းကျယ်ပြနေအဲ့အနာပြအဲ့ခေါင်းဆောင်လေအဲ့ခမဝင်ကြီးတွေရဲ့နားမှာလေတဆင့်ဆက်သွားတဲ့အနာပြလေးရှိရယ်တို့ကဂျားတဲ့ဂျိတ်လေခမကျွန်တော်လုတ်ပြမှာတို့ရဲ့မြက်ခွက်တယ်စူပုတ်နေပါပဲမသိပဲကိုကသူရဲ့ရှိကကျွေးသွားပြီးတော့ချိရတယ်လို့ပဲသူလားအဲ့အမျိုးပြသလားတော်လေးတို့လုတ်ဖို့တော့မှလေအောက်ကြလေးခံပြီးတော့လိုက်ပြီးတော့ပြောနေရတယ်ဆက်သွယ်နေရတယ်အဲ့ဒါတခြားသူမဟုတ်ကျွန်တော်ကိုယ်တိုင်ပြီးဘူးအဲ့တော့အပေါ်မှာခေါင်းဆောင်လုပ်တဲ့သမရအနေစပြီးတော့အောက်ကအတွင်းဝင်အပြင်ဝင်နော်ဟိုမိုဝင်ဒီမိုဝင်နော်အစုံအကုန်လုံးခင်ဗျားတို့တွေကျွန်ကဲသူကျင့်ပါပြီးသူအမိဘကဲသူဆက်ဆံပါခင်ဗျားတို့ကရှေ့ရနေပြီးတော့အဲ့လိုမျိုးလုတ်ပြလို့ရှိရင်အောက်ကပကပဖြစ်ဖြစ်အောက်ကလူတွေဖြစ်ဖြစ်ခင်ဗျားတို့ကိုလိုက်ကြည့်ပြီးတော့ကူးလိုက်မယ်ခင်ဗျားတို့ကိုယ်တိုင်ကအဲ့လိုမျိုးသိတယ်မလားဘာမှတော့မဟုတ်သေးဘူးအစိုးရဆိုတာကျွန်တော်တို့ကပေးထားလို့နာမည်ခေါ်ပေးတယ်လို့အစိုးရပြင်တယ်တကယ်တော့ဘာမှမဟုတ်အပူလည်းပြောပြတာအဲ့တော့အဲ့ဒါအပေါ်မှာမသားရနဲ့နော်မသားရနဲ့မသားရနဲ့ဟိုကျွန်တော်တို့ငငယ်သင်ရရဟိုပူဥစားပုတ်တင်ညို့လို့လေတပြားစီလေးဆွဲပေးလိုက်တာနဲ့ဘယင်လာတဲ့အခါကျတော့အလေးမပြုတော့နဲ့ပုတ်တင်ညို့လို့မဖြစ်သွားနဲ့တိတ်မသွားမယ်နော်နောက်အဲ့မှာဟိုပကပဆိုတာအချောင်းကြီးအချောင်းစားတယ်တချို့ကပြောတယ်ပကပဆိုတာတချို့ကအရှောင်းကြီးအရှောင်းစားတယ်အဲ့လိုမျိုးတချို့ပြောတာရှိတယ်အဲ့တော့ဒါတွေကတလောက်အတန်ထွက်နေပြီဆိုခင်ဗျားတို့ကြည့်တော့စကိုင်းမြေကိုတက်ပေးလို့ရတဲ့အတိုင်းဘာလို့မတက်ပေးလဲအဲ့ဒါပြန်စဉ်းစားနော်ခင်ဗျား point 5လောက်တော့တက်ပေးလို့ရတယ်ဆိုတာကျွန်တော်လည်းသိတယ်ပတ်စံလည်းမရှိမဟုတ်ရှိတယ်ဘာကြောင့်လဲနောက်စကိုင်းမြေမှာပဲဘာကြောင့်ပြဿနာဖြစ်နေလဲပကပနဲ့ရှင်းနေပကပဖြစ်လာလို့
ဘာကမှမရှိတဲ့နေရာမှာဘာပြဿနာမှမရှိဘူးအဲ့တော့ဒါတွေအကုန်လုံးဒီခင်ဗျားတို့ပြင်ရမယ့်ကိစ္စတွေဖြစ်တယ်အဲ့တော့အစိုးရတစ်ဖွဲ့လုံးကြားသိပါစီဒီလောက်ပြောနေခင်ဗျားတို့အိတ်ချောင်ဆောင်နေလို့မရဘူးဒီလောက်ပြောနေတာနဲ့မလုပ်လို့ရှင်ပြည်သူကခင်ဗျားတို့ဖြုတ်ချလိုက်မယ်အရှင်းနေရှင်းနေနော်အဲ့ဒီရှင်းတာဘာမှမရှိဘူးနော်အဲ့တော့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ရဲ့အနာဂတ်ကကျွန်တော်တို့လက်ထက်မှာရန်သူမအားလားအရှုံးကြီးရှုံးနေတယ်ပြောပြပြုံးနေပြီဒီကောင်မပြေးစရာမရှိဘူးဒီကောင်အသေးထွက်ပဲထွက်မှာကျွန်တော်တို့ကနေ့စဉ်အောင်ပွဲတွေရတယ်အဲ့ဒီအရှိန်အဟုန်ကိုဆက်ပြီးတော့တိတိတိုးပြီးတော့အောင်မြင်မှုရအောင်လုပ်ရမယ်ဒါအပြင်ကိုကျွန်တော်တို့ကနော်နေ့စဉ်နဲ့အမျှရန်သူကိုဒီပန်းစုံနဲ့ခြင်မိုးရမယ်နော်အရေးတော့ဘုံမုတ်ချအောင်နေပြီအောင်နေပြီအဲ့တော့အောင်ပြီအောင်ပြီအောင်ပြီအောင်နေပြီဆိုတဲ့ဟာကို comment ဝိုင်းရေးပေးပါနော်ဟုတ်ပြီဗျဟုတ်ပြီဗျဟုတ်ပြီဗျနော်အားလုံးပဲအောင်ပြီအောင်ပြီအောင်ပြီအောင်နေပြီနော်အခုကျွန်တော်တို့ဒါပြည်သူ့ရဲ့အသံတွေဗျနော်ပြည်သူ့ရဲ့အသံတွေအစိုးရခင်ဗျားတို့သိကိုသိရမယ်ကြားကိုကြားရမယ်နော်ကြားရမယ်ပြုပြင်သင့်တာကိုပြုပြင်ရမယ်ပြင်ရတဲ့တတိရှိရမယ်ဝေခံရတဲ့တတိရှိရမယ်နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့မဟုတ်သေးဘူးကျွန်တော်ကပို့ဝင်လင်းပြောပြတာနော်မကွေးတဲ့စကိုင်းမှာပတ်ကပ်ပါမရှိသင့်ဘူးလို့မရှိဘူးဗျခင်ဗျပြင်ရမယ်နော်ပြင်ရမယ်နော်ပြင်ရမယ်ပြင်ကိုပြင်ရမယ်ခင်ဗျတရားသိဆိုတာဘာတစ်ခုမှမရှိဘူးเนาะတရားသိဆိုတာဘာမှမရှိဘူးအမြဲတမ်းပြောင်းလဲနေရမယ်အခုဗျာကျွန်တော်တို့အခုစစ်ကြောင်းထိုးလို့ဟိုဟာရွာသားတွေပြေးရတယ်ဘုံလာကျင်းလို့ပြေးရတယ်ဆိုရင်တမျိုးဗျာအဲ့လိုမျိုးမဟုတ်ဘူးစစ်ကြောင်းထိုးတာလည်းအကောင်80လောက်နဲ့ခင်ဗျသင်းမောင်းတွေအေယော်ဒီမြစ်ဘေးကနေသွားတယ်ချင်းတွင်းမြစ်ဘေးကနေသွားတယ်မြင်နေရတယ်ဗျာအဲ့ဒါကြီးကျွန်တော်ဒီတိုင်းကြည်နေရမှာလားဟင်တခါကျရဟိုင်နဲ့ဆင်းလာတယ်နင်းနေနေ point five line တော့ပြန်ပြစ်လို့မရဘူးလားအကောင်80လောက်အကောင်80လောက်နဲ့လာတယ်အဲ့ဒီအကောင်80ကိုကျွန်တော်တို့ခြုံခုံပြီးတော့ပြန်မရှင်းနိုင်ဘူးလားအဲ့ဒီပြီးသူတွေကိုကိုယ့်ဘက်ကနေပြီးတော့တေးချာ counter ပြန်ပြီးတော့လုပ်ဖို့ counter ပြီးသူစစ်တွေအနေနဲ့ကျွန်တော်တို့မလုပ်နိုင်ဘူးလားအဲ့ဒီလုပ်နိုင်ဖို့ကအစိုးရမှတာဝန်ရှိတယ်ခင်ဗျာခေါင်းဆောင်ဆိုပြီးတော့ခင်ဗျာအစိုးရဖွဲ့ဆိုပြီးတော့တာဝန်ပေးထားတာအလကားမဟုတ်ဘူးအလကားမဟုတ်ဘူးဇူးမလက်သုံးယောက်ထောင်ယောက်အတွက်မဟုတ်ဘူးအဲ့လိုမျိုးတွေလုံနိုင်စွဲနဲ့ရှိဖို့လို့အတွက်လက်နက်တွေနိုင်ငံတကာကနေရဖို့လို့အတွက်ပြည်သူတွေရှေ့အတန်တွေကိုမပြတ်ကြားနိုင်ဘူးအတွက်ခင်ဗျာ၃နှစ်ရှိပြီနော်အဲ့ဒါကူတော့ကျွန်တော်ပြောချင်တယ်နော်အဲ့တော့ကျွန်တော်တို့အောင်ပွဲကကျွန်တော်တို့ဘက်မှာကျွန်တော်နေ့စဉ်အောင်နေတယ်ရန်သူတွေကပြပြပြုံပြက်ပြီးတော့ပြေးနေရတယ်နော်ညီဩဇာတွေဖြစ်နေတယ်ငစားတွေဖြစ်နေတယ်ဒီဟာကိုကျွန်တော်တို့ကအောင်ပွဲမှာ2023မှာစစ်ခွေးညီကုန်းမရှိဖြစ်အောင်ကျွန်တော်တို့လုပ်ကြမယ်အဲ့ဒီပုံမှာယုံကြည်မှုထားပြီးတော့ကျွန်တော်လုပ်ကြမှာရမယ်ဆိုတာကိုလည်းကျွန်တော်တင်ပြချင်တယ်เนาะအရေးတော့ဘုံမှုချောအောင်နေပြီဗျ